ာပါလို့ဆက်ပါတယ်ဒီတော့နည်းနည်းမှထားတဲ့အခါမှာအိယာကနုံနုံချင်းမှာကျွန်တော်တယောက်နဲ့တယောက်ပြုံးပြခြင်းအဖြစ်တယောက်နဲ့တယောက်နန်းဆန်းခြင်းအဖြစ်ကျွန်တော်နှုတ်ဆက်ရအောင်ကျွန်တော်ရဲ့တညတာလုံးမှာဘုရားသခင်ကအိတ်ဆက်ခွင့်ပေးထားတယ်နည်းနည်းရမှာကျေးဇူးတော်ကြောင့်လို့ထားရတယ်ဘုရားသခင်ပြည့်စုံပေးတဲ့နေ့တစ်ကိုခံစားရတယ်ဒါကြောင့်မလို့ကျွန်တော်တို့မျက်နှာလည်းတိုင်းမှာထားတဲ့အခါမှာတစ်ခါလေးကြားလို့ရှိရင်ညတွေကပူပွေတဲ့အရာတွေစဉ်းစားတဲ့အရာတွေအိတ်မပြောတဲ့အရာတွေမနဲ့မှလည်းဆက်ပြီးကူးသွားတာဖြစ်တယ်ပေါ့နော်အဲ့လိုကူးသွားတဲ့အခါမှာကျွန်တော်တို့ကမပြောနိုင်ဘူးကျွန်တော်တို့မျက်နှာတွေကလည်းတစ်ခါမှပေါ့နော်ရှင်းရှင်းလန်းလန်းနဲ့မရှိတဲ့အခါမှာတစ်နှစ်တာလုံးဟာဒီအစိတ်ကြီးကကိုယ့်ရဲ့ကိုယ်ထဲမှာပြန့်နေတာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ဒီအစိတ်တွေကိုနည်းနည်းတိုင်းမှာကျွန်တော်တို့ဖယ်ရှားပြီးတကလားကျမတို့နနေ့တိုင်းမှာကျမတို့ပြုရှင်နဲ့မျက်နာနဲ့မိသားစုကိုကျမတို့နှုတ်ဆက်အောင်ကြိုဆိုရအောင်ကျမတို့တက်တာတည်းမှာပြန်ပြီးစဉ်းစားမယ်ဆိုလို့ရှင်တော့စိတ်ညစ်စရာတွေတောကတွေဒုက္ခတွေအများကြီးပဲပူပန်စရာတွေလည်းအများကြီးပဲမကျေနပ်တာတွေလည်းအများကြီးပဲဒီအရာတွေကိုကျမတို့ကအထဲမှာတူထားမယ်ဆိုလို့ရှင်အစိတ်ကအထဲမှာရှိပြီးတော့ပြတ်နေတာဖြစ်တဲ့အတွက်ကျမတို့မျက်နာမှာလည်းဘယ်တော့ခါမှပြုရှင်နိုင်တာမရှိပါဘူးဒါကြောင့်မို့နနေ့တိုင်းမှာအရာခတ်သိမ်းကိုဖျားလက်ထဲအပ်ရအောင်အပ်ပြီးတဲ့အခါမှာဖျားကေနာမကိုကျမတို့ချီးမွားမယ်နနေ့တိုင်းမှာကိုရောလို့ထခွင့်ပေးတဲ့အတွက်ကိုရောကိုကျေးဇူးတင်ပါတယ်ဖျားနာမနဲ့ကျမတို့ချီးမွားရအောင်ဖျားနာမနဲ့လှုပ်ဆောင်ရအောင်မကြမ်းမာဘူးခုနဆိုသွားတဲ့တခြင်းနဲ့မှာမကြမ်းမာတဲ့သူတွေရှိတယ်စေတမာတယ်ပူပါတယ်ဒါပေမဲ့မကြမ်းမာမှုဖြစ်တယ်အကျဉ်းချင်းဖြစ်တယ်ဖရားနာမကိုကျမတို့ခေါ်ရမယ်။ဖရားနာမနဲ့လှုပ်ဆောင်တဲ့အခါမှာဖရားသခင်ကကျမတို့ကိုမျှော်လင့်ခြင်းပေးထားတဲ့ဖရားဖြစ်ပါတယ်။ဝမ်းမြောက်ရတဲ့ဖွင့်ကိုဖရားသခင်ကပြည့်စုံပေးတယ်။မကြမ်းမာမှုဆိုတဲ့အရာတွေရှိရင်လည်းဖရားနာမနဲ့ကျမတို့ဆုတောင်းမှုရဖြစ်ပါလေ။ဒါကြောင့်မို့သခင်ယေရှုရဲ့နာမဟာအရာခတ်သိမ်းကိုတတ်ဆွမ်းနိုင်တယ်။သခင်ယေရှုရဲ့နာမဟာအရာခတ်သိမ်းကိုတတ်နိုင်တယ်အရှင်ဖြစ်တယ်ဒါကြောင့်မလို့ကျမတို့ရောက်ချိန်တိုင်းသခင်ယေရှုကိုခေါ်ခြင်းအပြင်ကျမတို့နာမဖခင်ရဲ့နာမကိုခေါ်ပြီးတော့ကျမတို့တက်တာတက်တမ်းမှာလှုပ်ဆောင်မှုရဖြစ်ပါတယ်ဒီလကတော့ပထမဆုံးလဖြစ်တဲ့တရေနေ့ဖြစ်တယ်ကျမတို့ရောက်ချိန်တိုင်းအတ္တာအေးအတ္တာတက်ကိုကျမတို့ဘလို့ပြင်ဆင်မလဲကောင်းစီလေးကတော့အတ္တာလမ်းကိုပြင်ဆင်ပါကျမတို့အတ္တာလမ်းထဲမှာစူးတွေရှိတယ်သူများခလုတ်တွေရှိတယ်ဂျိုင်ဝမ်းတွေရှိတယ်တောင်တွေရှိတယ်ဒီຢာတွေအများကြီးပဲအမိုက်တွေရှိတယ်ဒီຢာတွေအားလုံးကိုကျွန်တော်တို့ဖယ်ရှားပြုရအတွက်ကိုယ်ခွန်အားနဲ့တော့မရဘူးဖယားပေးတဲ့ခွန်အားနဲ့ကျွန်တော်တို့ပြန်ပြီးလှုပ်ဆောင်ပြုရပြန်ဘာလို့လဲဆိုရင်ကျွန်တော်တို့ကလောကမှာနေတာပြီးတဲ့အခါမှာကျွန်တော်တို့ကမိသားစုနဲ့နေတာမိသားစုတယောက်တည်းနေရင်တောင်မှဒုက္ခပြဿနာတွေအများကြီးရှိတယ်မိသားစုနဲ့ဆိုရင်တယောက်တစ်မျိုးတယောက်တစ်မျိုးနဲ့အများကြီးပဲရှိတယ်ပြီးတဲ့အခါမှာအလုတ်ခွေမှလည်းတီးတီးဝင်ကြတယ်အဲ့ဒီပြဿနာတွေကလည်းအိမ်ထဲမှာလာပြီးစုတယ်ဟာတယောက်နဲ့တယောက်အဲ့လိုမျိုးဖြစ်တဲ့အခါမှာမိသားစုကနန္ဒတိုင်းမှာဖခင်နာမကိုရှင်မမှုမဲ့အစားကျွန်တော်တို့ပူပန်မှုတွေစိတ်တော်ကရမှုတွေဒီအရာတွေနဲ့ပဲကျွန်တော်တို့ကချီးနှောင်ခြင်းတွေခံရတယ်ဖခင်သခင်ကဒီအရာကိုလွတ်စေချင်တာဖြစ်တယ်အတ္တတန်ကိုကျွန်တော်တို့ပြင်ဆင်ရအောင်ကျွန်တော်ဘလို့ပြင်ဆင်မလဲနှစ်ခွက်တော်အားဖြင့်စွတောင်းခြင်းအားဖြင့်ဖရာအတန်တော်အားဖြင့်ကျွန်တော်နားထောင်ပြီးတော့ပြင်ဆင်ဖို့ရမယ်ဖြစ်ပါတယ်ရှင်လူကာခရစ်ဝင်ခန်းကြီး3အငယ်1မှာဆိုရှင်တောနိုင်ရှိသောဇာခရိတာယောဟန်သည်ဖရာသခင်၏ဗျာဒိတ်တော်ကိုခံရ၏ပရောဖက်ယေရှာယ၏ကျမ်းစာ၌လာသည်ကတောနိုင်ဟစ်ကျော်သောသူ၏အတန်မှာသာဝရဖရာကြားတော်မူရာလမ်းကိုပြင်ကြလို့ဖရာသခင်အတ္တတာအတ္တအတ္တတာအိမ်ထဲမှာနေဖို့ရန်အတွက်နံပါတ်1ကျမတို့ဖရာလာမဲ့လမ်းကိုပြင်ဆင်ဖို့ရန်ဖြစ်တယ်ဖရာသခင်ရှိမဲ့အရက်ကိုကျမတို့ကအမိုက်တွေကိုဖယ်ရှားဖို့ရန်ဖြစ်တယ်ဒီအမိုက်တွေကိုကျမတို့ကအမိုက်ပုံထဲမှာပြစ်လိုက်ရအောင်ပြီးတဲ့အခါမှာကျမတို့အဝေးကိုစွန့်ပြစ်လိုက်ရအောင်ဒီအမိုက်တွေကတဖြည်းဖြည်းနဲ့ကြီးလာတဲ့အခါမှာနန်းစော်လာမှာဖြစ်တယ်ကျမတို့ရဲ့ဒီအတ္တတဲမှာရှုပ်ထွေးမှုတွေများလာမှာဖြစ်တယ်။ဒါကြောင့်မလို့ဒီအရာတွေကိုကျမတို့ကနနေ့တိုင်းမှာဖယ်ရှားရမယ်။နှုတ်ကပတ်တော်နဲ့ကျမတို့
မွေးလျော်ရမယ်ဖရာသခင်ကိုကျွန်တော်တို့ခေါ်ရမယ်နနဲ့တိုင်းနှလုံးသားအတ္တတတစ်အတ္တတလမ်းခီးမှာဖရာသခင်ရှိနေတဲ့အတွက်ဖရာသခင်နာမည်နေရာကိုကျွန်တော်တို့ကတတ်ရှိခြင်းပြုရမှာဖြစ်တယ်တချို့ဆိုရင်နနဲ့တိုင်းမှာကိုယ်အရင်ကြိုက်တယ်ကိုစားပြီးတော့နနဲ့တိုင်းမှာမျက်နှာတော့မတည်သေးဘူးကိုစားပြီးတော့သူတို့ကဒီအရာနဲ့သူကအတ္တတကိုပြင်ဆင်တယ်တချို့ကလည်းဆက်လိုက်တော့တယ်ဆလိတောက်ချေအဖြစ်ဒီအတ္တတာကိုသူတို့ကပြင်ဆင်တယ်။ဒီအရာတွေကမှားနေတဲ့အရာတွေဖြစ်တယ်။တချို့ကတော့မနဲ့စောဤထတာနဲ့ဟိုလူကိုမကျေနဲ့ဒီလူကိုမကျေတဲ့နဲ့အဲ့လိုမျိုးဟောင်းမဟောင်းမွားတွေနဲ့စာတန်ရဲ့အုပ်ဆုံးမှုကတခုတယောက်တစ်မျိုးစီလှုပ်ရှားနေတာဖြစ်တဲ့အတွက်ဒီအရာကိုကျွန်တော်တို့အခွင့်မပေးဘူးရန်အမတန်မှလိုပါတယ်။ဒါကလည်းနှုတ်ဘတ်တော်ကျွန်တော်တို့နေ့စဉ်နဲ့မြဖတ်ခြင်းအဖြစ်ခံယူခြင်းအဖြစ်ကျမ်းနာခြင်းအဖြစ်ဆုတောင်းခြင်းအဖြစ်ပြန်လဲကျွန်တော်တို့ပြန်လဲပြီးတော့ဒီအရာတွေကိုတွန်းခံတွန်းလှန်နေမှာဖြစ်ပါတယ်။ကိုယ့်ရဲ့အတ္တဓာတ်ထဲမှာနှုတ်ဘွတ်တော်မရှိဘူးဆိုလို့ရှိရင်ဒီအရာတွေလဲကျွန်တော်တို့ကဖယ်ရှားဖို့ရန်အတွက်အင်အားရှိမှာမဟုတ်ဘူး။ဖယားနာမနဲ့လှုပ်ဆောင်တဲ့အခါမှာဖယားသခင်ကအောင်မြင်ပေးတယ်။ဒါဝိတ်ကလေး तू မတက်နိုင်ပါဘူးဖယားနာမနဲ့ तू လှုပ်ဆောင်။ဖယားနာမနဲ့ तू ရန်သူကိုဖြိုလဲနိုင်တာဖြစ်တယ်။ကျွန်တော်တို့ရောက်စေအတ္တဓာတ်ထဲမှာဖယားသခင်ကနာမဖယားနာမကျွန်တော်တို့ခေါ်ဖို့ရဖြစ်ပါတယ်။ဒါကြောင့်မို့ဘုရားနာမနဲ့ကျွန်တော်တို့ဖယ်ရှားဖို့ရဖြစ်ပါတယ်။သာဝရဘုရားကြွတော်မူရာလမ်းကိုပြင်ကြတယ်ပြင်ဆင်ရမယ်။ကျွန်တော်တို့အိမ်ပြည့်ရင်အိမ်တစ်ခုခုပြည့်ရင်ကျွန်တော်တို့ပြင်ဆင်ရတယ်။အိမ်ကိုလူကြီးလာမယ်ဆိုရင်လည်းကျွန်တော်တို့ပြင်ဆင်ရတယ်။အဲ့ဒါလာမယ်ဆိုရင်လည်းပြင်ဆင်ရတယ်။အမျိုးမျိုးကျွန်တော်တို့ကအိမ်မှာရှိတဲ့အခါမှာကျွန်တော်တို့အမျိုးမျိုးပြင်ဆင်ရတယ်။အဲ့လိုပြင်ဆင်တဲ့အခါမှာအိမ်ကရှင်းတယ်တည့်ရတယ်ဝင်လာတဲ့သူတွေကလည်းစိတ်ကြည်နေတယ်။ကျမတို့အတ္တလမ်းမှာလည်းဒီလိုပဲဘုရားသခင်ကကျမတို့အတ္တအိမ်ထဲမှာလာခြင်းတယ်။ကျမတို့အတ္တအိမ်တကားဖွင့်လိုက်တဲ့အခါမှာညစ်ပတ်နှံစော်ပြီးတော့ဒီအတ္တအိမ်ထဲမှာရှုပ်ထွေးနေမှာဆိုလို့ရှိရင်တော့သခင်ယေရှုကဒီຢာတွေဖယ်ဖျားဖို့ရန်အတွက်ငါနာမနဲ့ဆုတောင်းပါ။ငါမင်းတို့ကိုဒီຢာတွေကိုဖယ်ရှားခြင်းတယ်။ငါမလိုလားဘူး။ဘုရားသခင်ကအတ္တတစ်ထဲမှာဝင်ကျင်တဲ့ဘုရားသခင်ဖြစ်ပါတယ်။ဒါကြောင့်မို့ဟောင်းနှောင်းတဲ့အရာတွေ၊ညစ်ပေတဲ့အရာတွေ၊ဒီအရာတွေအားလုံးကျွန်တော်တို့ဖယ်ရှားဖို့ရဖြစ်တယ်။ဘုရားသခင်ရှိမှဆုတောင်းပါ။ဘုရားသခင်ကဓမ္မတော်ရှင်ဘောလူကဲ့ငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတော်ကိုငါတတ်ဆွမ်းနိုင်တယ်။ကိုယ်ကတော့မတတ်ဆွမ်းနိုင်ဘူး။ဒါပေမဲ့ဘုရားသခင်နာမနဲ့ကျွန်တော်တို့ဆုတောင်းတဲ့အခါမှာတတ်ဆွမ်းနိုင်တဲ့အခွင့်ကိုဘုရားသခင်ကပြည့်စုံပေးမယ်ဆိုတော့နှုတ်ဘတ်တော်ကခွန်အားပေးပြီးသားဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ခွန်အားယူရအောင်တောင်ကြီးတောင်ငယ်ရှိသမျှတို့ကိုဖြိုရမယ်တောင်ကြီးတောင်ငယ်ရှိသမျှတို့အိမ်အပြင်မှာတောင်မရှိပါဘူးအိမ်ထဲမှာတောင်မရှိပါဘူးဒါပေမဲ့ကျွန်တော်တို့အတ္တတာအိမ်ထဲမှာအများကြီးပဲရှိတယ်တောင်တသေးလေးတွေရှိတယ်တောင်အကြီးကြီးတွေလည်းရှိတယ်ဒီຢာတွေကိုကျွန်တော်တို့ကဖြိုရမှာဖြစ်တယ်ပူဆွေးမှုတွေဝမ်းနည်းမှုတွေဒုက္ခတွေဒုက္ခတွေမကျေနပ်မှုတွေရင်မဆိုင်ခြင်းနဲ့အရာတွေဒီအရာတွေကကျွန်တော်တို့ရဲ့တောင်တွေဖြစ်တယ်။တပြင်းပြင်းနဲ့ဆူရီဆူရီနဲ့တောင်ကြီးကဲ့သို့မာကျောလာတာဖြစ်တယ်။ဒီအရာကိုဖယားနာမနဲ့ကျွန်တော်တို့ကဖယ်ရှားမှဖယ်ရှားရမှာဖြစ်ပါလေ။ဒါကြောင့်မို့ကျွန်တော်တို့ဒီတောင်ကြီးတွေကိုထားမယ်ဆိုရင်တော့အတ္တတာတစ်တန်းမှာတကယ်ရှုရှိတယ်ဆိုတာကိုဘယ်သူမှလည်းမြင်ရမှာမဟုတ်ဘူး။ကိုယ်ကိုယ်တိုင်လည်းခံစားရမှာမဟုတ်ဘူး။ဘာလို့လဲ။ဒီတောင်ကြီးကတပြင်းပြင်းကြီးလာတဲ့အခါမှာကိုယ့်ရဲ့အတ္တတာအိမ်ထဲမှာဒီဟာကြီးကခလုတ်ဖြစ်နေတယ်။ဒါကြောင့်မို့ကျွန်တော်တို့ဖယားနာမနဲ့ဖယ်ရှားဖို့ရန်အတွက်ဘုရားသခင်ကလိုရှိပါလေကိုယ့်ရဲ့အတ္တတာကိုကိုယ်ကိုယ်တိုင်ပြင်ဆင်ရမှာဖြစ်တယ်ဘုရားရှိမှဆုတောင်းပြီးတော့ကိုယ်ကိုယ်တိုင်ပြင်ဆင်ရမယ်ကိုယ်ကိုယ်တိုင်ဘုရားနဲ့ထိတွေ့ရမယ်ဘုရားစကားတန်ကိုကိုယ်ကိုယ်တိုင်နားထောင်ရမှာဖြစ်တယ်တခါလေကြာရင်သူများတွေကိုအားကျတယ်ဟာသူတို့တွေကတော့ဒီလိုဖြစ်နေတယ်ငါကဘာလို့မဖြစ်လဲငါ့ရဲ့အတ္တတာထဲမှာဘာလို့ဒီလိုမဖြစ်တာလဲကိုယ့်ရဲ့အတ္တတာပြန်စစ်ဆေးရအောင်ဘုရားသခင်နဲ့ကိုယ်ဘယ်နှကြိမ်ဖယားနဲ့ထိတွေ့တယ်။ဖယားအတန်တော်နဲ့ကျမတို့ဘယ်နှခါလိုက်လျှောက်ခဲ့ပြီးပြီလဲ။ဖယားစကားအတန်တော်တိုင်းလိုက်လျှောက်ဖို့ရန်အတွက်ဖယားသခင်ကခေါ်အားပေးထားတာဖြစ်တယ်။ဒါကြောင့်မို့ကျမတို့အတ္တတာအိမ်ကိုပြင်ဆင်ဖို့ရန်အတွက်ဒီတောင်တွေကိုလည်းချိုရမှာဖြစ်တယ်ဆိုတော့နှုတ်ဘတ်တော်ကဖော်ပြထားတာဖြစ်ပါလေ။ကောက်တော်လမ်းများကိုထောင့်စီရည်။ကျမတို့အတ္တတာလမ်းထဲမှာဒီကောက်နေတဲ့အရာတွေရှိတယ်။မဖြောင့်ပြူးပါဘူး။လူအာနေချက်တွေရှိတယ်။ဒါပေမဲ့ဖယားသခင်ကကျမတို့ကိုအသွေးတော်နဲ့ရွေးဝယ်ရုံမကဘဲနဲ့ဖယားသားအဖြစ်
ကျမတို့ကိုပြင်ဆင်ပေးထားတဲ့အရာကိုကျမပြန်ပြီးတော့တတိယပုံရံဖြစ်တယ်ကျမတို့ဟာဖရာသားဖြစ်တယ်ဒါကြောင့်ကျမတို့တက်တာလာခီးမှာမဖြောက်တဲ့အရာတွေအများကြီးရှိတယ်ဒါကြောင့်မလို့ဖရာသခင်ကဒီလမ်းကိုကိုကိုတိုင်းဖြောက်မှာနှုတ်ကပတ်တော်နဲ့ကိုကိုတိုင်းသွားပါဆွတောင်းကြီးအဖြစ်ကိုကိုတိုင်းသွားပါအတ္တတာလမ်းမှာဖြောက်မှုရံအတွက်ကိုကိုတိုင်းပြင်ဆင်ရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျန်တန်တော်လမ်းများကိုတုတ်တင်ပြင်ဆင်ရမယ်အတ္တတာလမ်းမှာကျန်တဲ့လမ်းလေကျမတို့ဒီကားနဲ့ဖြစ်ဖြစ်ဆိုင်ကယ်နဲ့ဖြစ်ဖြစ်သွားတဲ့အခါမှာလမ်းကမညီမညာဘူးဆိုလို့ရှိရင်တော့ကျမတို့သွားတဲ့အခါမှာလည်းအဆင်ပြေမှာမဟုတ်ဘူးကျမတို့လမ်းကဖြောင့်နေတယ်ဆိုလို့ရှိရင်တော့သွားရတာအင်မတန်မှအဆင်ပြေတယ်နောက်ချက်တွေလည်းမရှိဘူးလမ်းကျန်းရင်ဘယ်သူမှမသွားချင်ဘူးလမ်းချောရင်အားလုံးကသွားချင်တာဖြစ်တယ်ဒါကြောင့်မို့ကျန်းတဲ့လမ်းကျမတို့အသက်တာထဲမှာရှိနေလားနည်းနည်းမိုးလင်းတာနဲ့ကျမတို့အိမ်ထဲမှာရှိတဲ့သူတွေတယောက်စီတိုင်းလေကျမတို့ကတစ်ခါရဆဲဆိုကျင်းမောင်းအော်ဟစ်ဒီຢာတွေနဲ့ပဲကျမတို့ကအသက်တာလမ်းမှာလည်းတိုင်ဖွင့်နဲ့ကောင်းကြီးတကားဖွင့်တာပူပလောင်မှုတွေနဲ့ကျမတို့ကဖွင့်နေတယ်ကောင်းကြီးတကားဖွင့်ဆိုတဲ့အခါမှာဖခင်ကောင်းကြီးကကျမတို့ထဲမှာဝင်လာဖို့ရတယ်ကျမတို့ကဖွင့်ပွေးရဖွင့်ပေးဖို့ရဖြစ်ပါတယ်ဒါကြောင့်မလို့ကျမတို့ဖခင်ကောင်းကြီးကိုကျမတို့လိုချင်တယ်ကျမတို့အသက်တာမပြည့်စုံဘူးဆိုလို့ရှင်တော့ဒီຢာတွေကလည်းကျမတို့ခံစားဖို့ရအတွက်ခက်ခဲတာဖြစ်တယ်။ဒါကြောင့်မလို့ဖခင်ကကျမတို့ကိုလမ်းပြင်ဆင်ပေးထားတာဖြစ်တယ်။ဖြောင့်တဲ့လမ်းကိုကျမတို့ကိုယ်တိုင်ပြင်ဆင်ရမှာဖြစ်ပါလေ။လောက်ဆောင်ရမှာဖြစ်တယ်။ဖယ်ရှားရမှာဖြစ်ပါလေ။ကျန်းတန်းသောလမ်းများကိုတုတ်တင်ပြင်ဆင်ရမယ်။ဒါကြောင့်မလို့ဒီကျန်းတန်းတဲ့အရာတွေဖယ်ရှားပလိုက်ပါ။ဖခင်နာမနဲ့ကျမတို့လောက်ဆောင်မှာဖခင်ကကျမတို့ကိုခွန်အားပေးမယ်လို့ဖော်ပြထားတယ်။ရာဇဝင်ကျုပ်ဓမ္မရာဇဝင်ပထမဆုံးခန်းကြီးခုနှစ်အငယ်3မှာတပန်ရှင်မွေလာကသင်တို့ဒီအခြားတစ်ပါးသောဖရာဒီဟုသောဘာလဖရာအာရှဒရက်ဖရာတို့ကိုပယ်၍သာဝရဖရာအဖို့သင်တို့စိတ်နှလုံးကိုပြင်ဆင်လက်သာဝရဖရာထံတော်သို့စိတ်နှလုံးအကျွမ်းမဲ့ပြန်လာသဖြင့်ထိုဖရာကိုသာဝတ်ပြုကြနေဖိလိတိလူတို့လက်မှကယ်တင်တော်မူမည်ဟုဣသေလမျိုးသားတို့အားဆုံးမသည့်အတိုင်းဣဒေလလူတွေကသာရဖျားကိုသာဝတ်ပြုကြ၏ဒီမှာကြည့်မယ်ဆိုရင်ရှမွေလာကဣဒေလလူတွေကိုပြောတဲ့စကားပဲဖြစ်တယ်ညီတို့ကဘာလဖျားတခြားဖျားတွေကိုကိုးကွယ်တယ်သာရဖျားကိုမကိုးကွယ်ဘူးအဲ့ဒီခါမှာဖိလိတိလူတွေကလာပြီးတော့ညီတို့ကိုတိုက်ခိုက်နေတယ်ဖျားကိုပဲဝတ်ပြုပါဖျားကိုပဲကိုးကွယ်ပါဖျားသခင်သာကိုပဲပြန်လာပါဣတိလလူတွေကအငယ်လေးမှာထာဝရဖျားလို့သာနောက်ဆုံးသူတို့ကိုးကွယ်ကြတယ်ဒီအရာတွေသူတို့နဲ့မသက်ဆိုင်ဘူးဆိုတာတီးတဲ့အခါမှာသူတို့ဖယ်ရှားတယ်သူတို့ရဲ့အတ္တတာအိမ်ထဲမှာသူတို့ဖယ်ပလိုက်တယ်ဖျားသခင်ကသူတို့ရဲ့အရှင်ဖြစ်တယ်သူတို့နေရာပေးတယ်သူတို့ကိုးကွယ်ကျမတို့ရောက်စီတဲ့အတ္တတာထဲမှာဒီလိုမျိုးကိုးကွယ်တာမဟုတ်ဘဲနဲ့တခြားအရာတွေလောကမှာတက်မက်စရာတွေဆွဲလန်းမှုတွေဒီအရာတွေနဲ့ကျမတို့ကကိုးကွယ်နေတာဖြစ်တယ်ကျမတို့ရဲ့လောဘဒေါသစိတ်တွေနဲ့ကျမတို့ဒီအရာတွေကကျမတို့ဖျားသဖွယ်ကျမတို့ကိုးကွယ်ထားတာဖြစ်တယ်ဒီအရာတွေကိုကျမတို့ဖယ်ရှားဖို့ရန်ဖြစ်တယ်ဒီလိုမျိုးရှိမယ်ဆိုလို့ရှိရင်တော့ဖျားသခင်ကအတ္တတာအိမ်ထဲမှာရှိမှာမဟုတ်ဘူးကျမတို့အတ္တတာလမ်းအစ်စ်ကိုပြင်ဆင်ရအောင်ဖျားသခင်ကငါဒီလမ်းကြီးဖြစ်ဤကျမတို့ကဖျားပြတဲ့လမ်းကိုလိုက်ဖို့ရင်အင်မတန်မှအရေးကြီးပါတယ်။ဒါကြောင့်မို့ကျွန်တော်ဖယ်ရှားတဲ့အရာတွေဖယ်ရှားပါ။ဖယားသခင်ရဲ့အမှုတော်လုပ်ငန်းထဲမှာဖယားသခင်ကကယ်တင်ခြင်းနဲ့ပတ်သက်တဲ့အရာတွေကျမတို့ကိုပြင်ဆင်ပေးထားတာဖြစ်တယ်။ဒါကြောင့်မို့ဖယားသခင်ကကျမတို့အတ္တအတ္တထဲမှာဗတ္တိဆံကြာပြောသလိုကျမတို့အတ္တအိမ်ထဲမှာဖယားသခင်ဝင်ရောက်နေဖို့ရန်အတွက်ကျမတို့လက်ခီးတွေတောင်းတွေကြမ်းတမ်းတဲ့အရာတွေဆဲလာတဲ့အရာတွေဒီအားလုံးကိုကျွန်တော်တို့ဖယ်ရှားပြရမှာဖြစ်တယ်။လောကမှာနေတဲ့ခါမှာကျွန်တော်တို့ခဏတာပဲနေရတာဖြစ်တယ်။ဘယ်ချိန်ဘယ်နာရီမှာကျွန်တော်တို့တွားရမလဲဆိုတာကျွန်တော်တို့မသိဘူး။ဘုရားသခင်ကကြိုပြီးသိမြင်တဲ့ဘုရားသခင်ဖြစ်တယ်။ကြိုပြီးတော့မြင်တဲ့ဘုရားသခင်ဖြစ်တယ်။ကြိုပြီးတော့ကာကွယ်ပေးတဲ့ဘုရားသခင်ဖြစ်ပါလေ။ဒါကြောင့်မလို့ဘုရားသခင်ကိုကျွန်တော်အတ္တတာအိမ်ကိုအပ်ရအောင်။အတ္တတာအိမ်ထဲမှာဘုရားသခင်ရှိနေမယ်ဆိုလို့ရှိရင်တော့ဘယ်မောင်မတကူမှကျမတို့ထဲမှာဝင်ရောက်ပြီးနှောက်ရှက်မှာမဟုတ်ဘူး
ဖယားသခင်မရှိဘူးဆိုလို့ရှင်တော့ကျမတို့အတ္တအိမ်ထဲမှာမောင်မိုက်တကူတွေကကျမတို့ကိုလာရောက်ပြီးတော့သွေးဆောင်မှာဖြစ်တယ်ဝင်ရောက်အလုံးလုံးမှာဖြစ်တယ်အဲ့ဒီခါမှာအတ္တအိမ်ကလုံးဝဆုတ်ပြတ်သွားမှာဖြစ်တယ်အတ္တထဲမှာလည်းကျမတို့နေရတာအဆင်ပြေမှာမဟုတ်ဘူးဒါကြောင့်မို့ဖယားသခင်ရဲ့ကယ်တင်ခြင်းပေးတဲ့ကယ်တင်ခြင်းနဲ့ကျမတို့ကျေနပ်နေလို့မဟုတ်ဘဲနဲ့ကျမတို့ကိုယ်တိုင်အတ္တထဲမှာပြည့်စုံမှုရှိဖို့ရန်အတွက်ဖယားသခင်ကပြည့်စုံထားတာဖြစ်တယ်ဒါကြောင့်မို့ဗတိဇံဆရာယောဟန်ကပြောထားတဲ့အတိုင်းပဲကျမတို့အတ္တကိုပြင်ဆင်ပါဖယားနာမနဲ့ခေါ်ပါဖယားနာမနဲ့လှုပ်ဆောင်ဖို့ရဖြစ်ပါလေခုနကတော့တရားခန်းကြီးခုနှစ်အငယ်တုံးပါဟာရဖျားဖို့တင်တို့စိတ်နှလုံးကိုပြင်ဆင်လေဖယားသခင်ဖို့ကျမတို့စိတ်နှလုံးကိုပြင်ဆင်ရမှာဖြစ်တယ်ကျမတို့စိတ်နှလုံးကအင်မတန်မှအရေးကြီးပါတယ်နှလုံးသားဟာအသက်ရဲ့အခြေမြင့်ဖြစ်တယ်ဒါကြောင့်မို့နှလုံးသားကိုစောင့်ရှောက်ဖို့အင်မတန်မှအရေးကြီးလို့ကျမတို့အသက်တာအသက်မှာလဲဘုရားသခင်ကိုကျမတို့ခေါ်ဖိတ်ကြအားဖြင့်ဒီမကောင်းတဲ့အရာတွေကိုဆွတ်ပြစ်ဖို့ရလိုပါတယ်အမိုက်ရှိတဲ့မြောက်ကိုကျမတို့ဆုရဒီအမိုက်တွေကိုကျမတို့ခေါ်ပြတဲ့ထဲတယ်ပြီးတဲ့ခါမှာအမိုက်ဘုံတဲ့ကိုထဲတယ်ပြီးတဲ့ခါမှာဒီတိုင်းမထားဘူးကျမတို့ကအဝေးကိုကျမတို့ဆွတ်ပြစ်လိုက်တာဖြစ်တယ်ဒါကြောင့်ကျမတို့အသက်တာတစ်ထမ်းမှာရှုပ်ထွေးနေတဲ့အရာတွေမှွေနှောက်နေတဲ့အရာတွေမောင်မိုက်တကူတွေအားလုံးကိုကျမတို့ဆုပြီးတော့ပေါ်ပြရမှာဖြစ်ပြီးတဲ့ခါမှာမိုက်ဘုံနဲ့မှာထည့်ပြီးကျွန်တော်အဝေးကိုလွှတ်ပလိုက်ပါဒီလိုမျိုးလွှတ်ပြပြီးတဲ့ခါမှာကျွန်တော်ဒီအတ္တတာအေးတစ်ထမ်းမှာဖယားကိုခေါ်ဖိတ်ပါဖယားသခင်ကကျွန်တော်ရဲ့ရှုပ်ထွေးနေတဲ့အရာတွေရှင်းလင်းပြီးတဲ့ခါမှာဝမ်းမြောက်စွာနဲ့လာရောက်ပြီးကျွန်တော်နဲ့နေထိုင်မှာဖြစ်တယ်ဇက်ကဲတင့်အိမ်မှာကဲတင်ခြင်းကိုယနေ့ပေးမယ်သူ့အိမ်ထဲမှာဖယားသခင်ကလာဖို့အလိုရှိတာဖြစ်တယ်ဒါကြောင့်မို့သူ့ရဲ့အိမ်ထဲမှာရှိတဲ့ဒီတက်မဲ့တဲ့အရာတွေဆွဲလန်းတဲ့အရာတွေညဉ့်ညမ်းတဲ့အရာတွေအားလုံးကိုဖယ်ရှားပြီးတော့မှသူ့ကိုယ်တိုင်ဖယ်ရှားရတာဖြစ်တယ်။သူ့ကိုယ်တိုင်လှုပ်ဆောင်ရတာဖြစ်တယ်။ဘာဖြစ်လို့လဲ?ဘုရားသခင်သူ့ထဲမှာလာမယ်လေ။အဲ့ဒီခါမှာသူကကိုယ်တိုင်ဖယ်ရှားရတာဖြစ်တယ်။ပြီးတဲ့အခါမှာဘုရားသခင်နဲ့တူမွေ့လျော်တာဖြစ်တယ်။ကျွန်တော်တက်တာအိမ်ထဲမှာလည်းဘုရားသခင်နဲ့တူမွေ့လျော်ဖို့ရန်အတွက်ဘုရားသခင်ပြင်ဆင်ပေးထားတဲ့လမ်းကိုကျွန်တော်ဖြောင့်ပြူးစီရအောင်။ကျွန်တော်မောင်မိုက်တကူများကိုဖယ်ရှားရအောင်ကိုခေါ်အားနဲ့တော့ခုနပြောသူမရပါဘူးအကြိမ်ကြိမ်လဲမယ်ပြန်ထမယ်ပြီးတဲ့အခါမှာအကြိမ်ကြိမ်ပြန်လဲမယ်ဖယားနာမနဲ့ကျွန်တော်လှုပ်ဆောင်ပါကိုရောကျွန်တော်မတတ်နိုင်ဘူးကျွန်မမတတ်နိုင်ကိုရောလက်ထဲကိုအံ့နံပါလေဆိုပြီးကျွန်တော်အံ့နံရအောင်လှုပ်ဆောင်ရအောင်ဖယားသခင်ကကျွန်တော်နဲ့အတူအမြဲတမ်းရှိနေတဲ့ဖယားသခင်ဖြစ်တယ်အေမာနွေလဖယားသခင်ဖြစ်တယ်ငါတို့နဲ့အတူအမြဲတမ်းရှိတယ်ဖျားကင်ကတင့်ကိုစိတ်ဝင်စားတဲ့ဖျားတူဖြစ်တယ်။ကျမကိုစိတ်ဝင်စားတဲ့ဖျားကင်ဖြစ်တယ်။ဘယ်သောခါမှစွတ်မပစ်တဲ့ဖျားကင်ဖြစ်ပါရဲ့။ဒါကြောင့်မလို့ယောဘရဲ့အတ္တတာယောဘအခန်းကြီး7ငယ်73မှာတင်းဒီစိတ်နှလုံးကိုပြင်ဆင်ရက်ထို့သူဖျားကင်ထံသို့သူလက်ကိုဆန့်ရင်းဒီမှာကြည့်မယ်ဆိုရှင်သူရဲ့အတ္တတာထဲမှာဖျားသခင်ကိုသူနေရာပေးလိုက်တဲ့အချိန်မှာသူ့လက်ကအလိုလိုနေနဲ့ဆန့်လာဖြစ်တယ်။လက်ကအလိုလိုနေတဲ့ဖျားလက်ထဲကိုအနန္တာဖြစ်တယ်သူ့ကိုဘေးပတ်ဝန်းကျင်ကအမျိုးဆုံးပြောမျိုးဆုံးပြောပါလေဒါပေမဲ့သူဖျားကိုပဲမျောနေတယ်ဖျားရှိမှတော့သူလက်မြောက်တယ်ဖျားကိုပဲအာကိုလာဖြစ်တယ်ဒါကြောင့်မို့ယောဘဆိုတဲ့ညံမယ်နဲ့တကွစံစာထဲမှာပါလာတာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့အတ္တထဲမှာအတ္တအိမ်ကိုပြင်ဆင်ဖို့ရန်အတွက်ကိုကိုယ်တိုင်မတတ်နိုင်ပါဘူးဆုတောင်းခြင်းအားဖြင့်နှုတ်ကပတ်တော်အားဖြင့်ကျွန်တော်ရှင်ကျင်ပြီးဒီကလာဖယားရဲ့အတန်တော်ကိုနားထောင်ပြီးတော့ဖယားလက်ထဲကိုအနံ့ဖို့ရမယ်ဖြစ်တယ်။လောကမှာနေတဲ့အခါမှာမကြမ်းမမှုတွေလည်းအများကြီးလာမယ်။ဒုက္ခတွေဒုက္ခတွေပြဿနာတွေရှုပ်ထွေးမှုတွေအများကြီးလာမယ်။ဒီရာအားလုံးကိုကျွန်တော်တို့ဖယားလက်ထဲကိုအနံ့ဖို့ရဖြစ်တယ်။ခံစားရတဲ့အခြေအနေကပြင်းထန်စွာခံစားရပေမဲ့ဖယားသခင်ကထိုထဲကနေပြီးတော့ကျွန်တော်တို့ကိုဆွဲထုတ်ပြီးတော့ဖယားနဲ့တူမွေ့လျော်ဖို့ရအတွက်အင်အားတစ်ကိုဖယားသခင်ကပြင်ဆင်ပေးတယ်။ဒါကြောင့်ကျွန်မကိုယ်တိုင်ဒီအရာတွေကိုခံစားရတဲ့အခါမှာဖခင်ရဲ့ကြီးစိုးတော်ကမချီးမွမ်းမဲမနေနိုင်ပါဘူး။ဒါကြောင့်မလို့ဒီမှာရှိနေတဲ့သူရောက်စတဲ့အတ္တတာထဲမှာစက္ကန့်နေတဲ့သူရောက်စတဲ့အတ္တတာထဲမှာအတ္တတာအိမ်လက်ခီးမှာဖခင်သခင်နဲ့ထိတွေ့ဖို့ရန်အတွက်ဒီအရာတွေအားလုံးကိုဖယ်ရှားပြုရန်လိုပါတယ်။ဖခင်မကြိုက်တဲ့အရာတွေအားလုံးကိုစွန့်ပြစ်ပြီးတကလာဖခင်နောက်ကိုပဲကျွန်တော်တို့လိုက်ပြီးတကလာဖခင်သခင်ပြောတဲ့အတန်တော်တိုင်းလက်ရှောက်ရင်းနဲ့အတ္တတာအိမ်အတ္တတာလမ်းကိုပြင်ဆင်လေ
ကျမတို့ဖျားထံမှာခွန်အားယူလက်တောက်လျှောက်ကြပါစို့လို့အမင်းငယ်ခွန်အားပေးလိုပါတယ်ရောက်ဆိုင်ပေါ်မှာဖျားခင်ကောင်းကြီးပေးပါစေအာမင်